Chain
ကျမဆိုပါသည်မုန်တိုင်းလီဝင်နဲ့လဲလွယ်လွယ်သူကြောင့်စူတောင်းရင်းနဲ့ကြပြာရည်သည်ဒေဒကူမင်းသမီးတကူဒီဝကချအဆုံးလက်စီ